freeze-dried coffee ကလေးနဲ့ microphone တဘာဝ coffee ဆက်ဆက်အမှုန်လေးမျိုးပေါင်းစပ်ထားတဲ့ premium fusion coffee နဲ့အတူအောင်မြင်မှုကိုကိုယ်တိုင်ဖြော်ဆလိုက်ပါ premium fusion coffee နှစ်စဉ်တစောင်းမုံလာပြီးညတိုင်းကျင်းပပြုလုပ်တဲ့ဒေသန်ရှင်စော်ဝင်းထွေရဲ့စီပုံခါရညဂီတဖြော်ပြပွဲကိုဒီနှစ်မှာ online ကနေကြည့်ရှုခံစားရမှာဖြစ်ပါတယ်ဒီဖြော်ပြပွဲကိုစင်ကာပူအခြေစိုက် 50 media tv ကုမ္ပဏီကစီစဉ်ကျင်းပတာဖြစ်ပြီးလာမယ့်နိုဝင်ဘာလ29ရက်နေ့တစောင်းမုံလာပြီးညမှာ50 TV Live Online စာမျက်နှာကနေအခမဲ့ကြည့်ရှုနိုင်မှာဖြစ်ပါတယ်ဒီဖြော်ပြပွဲမှာဒေသန်ရှင်ဇော်ဝင်းထွန်းနဲ့အတူတူဒေသန်ရှင် Ringo နဲ့ Velocity ဖွဲ့ကပါဝင်အားဖြင့်တည်ဆူဖြော်ပြမှာဖြစ်ပါတယ်စေပေါင်းခါရညဂီတဖြော်ပြပွဲကို1996ခုနှစ်ကတည်းကစတင်ပြုလုပ်ခဲ့တာဖြစ်ပြီးရန်ကုန်အပါအဝင်မန္တလေးမြို့နဲ့တောင်ကြီးမြို့တွေမှာလည်းကျင်းပပြုလုပ်ခဲ့ပူပါတယ်